နေဟာမြို့သွားရမယ်ဆိုဟုတ်လားဟုတ်တယ် come on ငါဘွားကိုဒီရဲမှာပဲအဆုံးမတတ်ချင်ဘူးဟာအတိထအောင်မြင်ချင်သေးတယ်နေရဲဟာငါတို့ဘွားလေးတွေဟာဒီမှာအေးချမ်းနေတာပဲလေဟာနေလဲဒီမှာနေနေရတာအဆင်ပြေနေတာပဲဟာမတော်ပါနဲ့နော်ငါလေးညို့စိုးရင်လည်းဟာစိတ်ချပါခမောင်းရဲ့အခုကနန်းဘွားပေးလဲပါပါတယ်ဟာခမောင်းရဲ့စိတ်မပူပါနဲ့ဟာငါလည်းပါနေတာပဲတခုခုဆိုငါနဲ့ကိုဖုန်းဆက်မှာပေါ့ဟာဘွားပေးနေလို့နှစ်ယောက်လုံးညို့ရောက်တဲ့အခါကျရင်ဒီဒီသားလေးရဲ့ဒီရွာလေးရောဘတော်မှမမိပါနဲ့နော်နောက်လေတတိယနေပြီပါဟာနော်အေးပါဟာအနေအရန်စိတ်ပုံနေမှာဆိုလို့လာဝင်ပြောတာအလဖက်ခုတွားရအောင်မေမတော်ရမနော်ဘာမှစိတ်မပူပါနဲ့ခမောင်းရဲ့အခုတွားတာငါတယောက်တည်းတွားမဟုတ်ပါဘူးနင့်တွက်လဲပါပါတယ်ဟာအေးပါအမေဒါနေကောင်းမယ်ဆိုရင်ငါကလေနေလို့နေအောင်တခါလေးလိုက်ချင်သေးတာဟာငါသိပါတယ်ဟာငါတို့ဆက်ချနော်ငါသွားတော့မယ်နော်အေးပါနေစားဖို့လဲလဲတော့ဘူးဝေးသွားဖို့လဲလက်ခံနိုင်ဘူးတွေ့လက်ခံလက်ခံတော့ဒီခဲရောနေရတကယ်သွားရမှာလားဟုတ်တယ်ငါတကယ်သွားရမယ်နော်ကိုစီစိတ်ကူးလေးတွေလေဟာနေတယ်လွင်ပြီးပိုင်းစားတွေဘဲတို့တွတ်ကြံခဲ့ပြီးဟေးကောမွန်မင်းသိချရတဲ့မင်းကောင်မလေးချစ်သူဘာကြောင့်ကြံကုန်လွတ်လိုက်ရတယ်လဲကွာမင်းမစိုးရင်ဘူးလားကျွန်တော်သူ့ကိုစိုးရင်ပါလေဝိခော်ရဲ့ဒါပေမဲ့သူ့မှာကဘဝရည်မှန်းချက်တွေအများကြီးရှိတယ်တဲ့ဒီတော့တော့ရင်မိသားမှာသူစစ်စစ်ရဲရဲနဲ့မနေချင်ဘူးနဲ့ဗျာဟာဒါဖြင့်တော့ကောင်းရမ်းပါတာပေါ့ကွာငါတို့လူမျိုးတို့တိုင်းသားတွေကဒီတော့တော့ရင်မိသားဘဝတွေရှိနေတဲ့ကလပ်ပတ်လုံးဘယ်တော့မှဒုက္ခမရောက်ဘူးကွာမင်းအဲ့ဒါတော့မပြောဘူးလားကျွန်တော်တားပါတယ်ဝိခိုရဲ့ဒါပေမဲ့သူကလေအရန်ခေါင်းပါတယ်ဝိခိုရဲ့သူကတနည်းကြရင်ကျွန်တော်တို့ရွာလေးကိုသူပြန်လာမယ်လို့ကျွန်တော်ကတိပေးပါတယ်ပြပါကွာငါတို့လေမိတွေ့ရမ်းကြည့်လေးတာပဲကွာဘယ်တက်နိုင်ပါမလဲဝိခေါ်ရကြံပေါ့လေဘာပဲခမမလာတော့ဘူးလားမသိဘူးငါဒီနေ့ရန်ကုန်မြို့သွားမယ်ဆိုတာတိတိရှိနေဟာအလိုမဟုတ်တော့ပါဘူးခမောင်ရဲ့ခမောင်ကနေကိုတိတ်ချစ်တာပဲဟာတေချာပေါက်လာနှုတ်ဆက်မှာပါဟာရန်ကုန်သွားမယ်ခီးတယ်များကားပေါ်တပေးကြပါခင်ဗျာကားထွက်ရောမိဖြစ်ပါသဖြင့်မိမိနေရာတွေနေရာယူပေးကြပါခမောင်ကားထွက်တော့မယ်တဲ့ငါတို့ကားပေါ်တပေးဆောင်ကြမယ်လားနော်ပြောတော့ပဲလာနေဆက်မှာပါလို့ဒီချောင်းလို့ဆက်ပြီးလိုက်ခင်နော်ကင်မရာခမောင်ရဲ့လောက်ချလိုက်တာငါကဖြစ်နေလိုက်မပို့တော့ဘူးထင်နေတာဟုတ်တယ်ဟာငါကလေညွတ်ွက်ရန်ကုန်လက်ဆောင်ထည့်ပေးဖို့ငါရွာထဲမှာဒါလိုက်ရှာရင်လည်းကြာသွားတာပါဟာအဲ့ဒါတွေငါအတွက်မလိုပါဘူးငါအတွက်အရေးကြီးတာနင်ပါခမောင်ရဲ့နေရန်ကုန်ရောက်ရင်ငါချီဖုန်းဆက်နော်ငါလေးနင်ပြန်လာမယ့်နေ့ကိုဒီရွာလေးကနေငါနေ့ကိုစောင့်နေမှာပါဟာတကယ်လို့နေတစ်ခုလူရဲဆိုရင်လေဝိခုစီဖုန်းဆက်နော်ခင်ဗျာငါလေးနေ့ကိုအရန်ချစ်တယ်တိလာငါလည်းအတူတူပါပဲခမောင်ရဲ့
Okay, okay, cut it on me. Cut it on me. Nên tỏa rồi nó. Dạ, ta lấy gì ta? Không mà, nên yên biển hả? Ngài trái tỏa lưu chàng em ấy, nên hồ ngài mới mía lâu bà hả? Ê bà, à sợ ngài tỏa rồi mẹ nó. Nì ra bố lê mà lời đau bù, vì tỏa bố lê mà khả nai bù, trẻ lạc lê, lực cả tỏa dê. โดนเอาน้องสัจจะเลยนี่เอานี่มีแต่ใจก็โดนเจ็บด้วยเลยเอ้ยมาลบเองฉันเนี่ยเป็นสัจจะเลยอยู่ซ้ำตัวไหนน้องโดนอย่าเจ็บด้วยซ้ำเอ้ยมาลบ มิ้นตัวเราจะมีความชื่นใจได้ไหมล่ะเขาเดี๋ยววิเคราะห์จะนอนตรีย่าเลยเปล่าทำการลองตรีใจแต่ลามในสุดาโกไม่ยอมจีได้ไหมล่ะเรายอมจีไปเลยคุณพ่อถ้าอย่างนี้เปล่าผมไม่ชีรอที่โตดาวจีมีดีกว่าจะนอนได้ที่เดียวไม่ชีรอจะนอนแค่ได้เลยเปล่าคอมอน มิ้นตัวสวยแล้วจีได้เปล่าจันทร์ว่าตัวยันตรีอะไรเปล่าจันทร์ว่าตัวยันเจ็ดดาวิคอยาเอี้ยวกว่าเอี้ยวอะไรกูจะสาวอะไรกว่า แคมรองอะไรคุณยังก็รู้ไม่เข้าใจบุค่ะแต่ที่ตาเดียวแน่ใจนี่เลยฮะแคมรองอารมณ์ไม่รู้อยากบุหรี่ฮะงาชีนี่เราแคมรองว่าพอลุ่มรู้อะไรมันตีบุหรี่แคมรองงาพี่อารมณ์ยาได้ส้มมือลูกงาหนุ่มพี่ยาได้ก็มองอะไรส่วนงาพอลุ่มเต็มเลยบ้าบีอาการส่งอะไรนี่ยังก็ไล่ลาบีแคมรองกูยังขอตัวละก้าวส่งพี่เมทินเลยก็มองแค่นั้นไล่บ้ามาฮะถ้าก็ นี่รู้ชื่อตัวเด็กกี่สาวไปเลยคุณมองงาก็เดียดานเนี่ยมาเปลี่ยนงาเปลี่ยนมาสู้รุ่นนี้ผมเปลี่ยนยาละจะน่าก็รอเนี่ยส่งเปลี่ยนยาแม่ไปแม่เลยถ้าไปเลยเนาะงาเลิกกี่สาวเลยชีเดียวคุณมองเลิกกี่สาวเลยบ้างเนาะว่าพี่ คุณหมอเนี่ยเอาลาบีลางานนี้ก็แค่เราเนี่ยดูบุซีซันเบต้าเลยคุณหมอที่ยังนี่บีงาคือลูซีซันเบต้าจ้ะอันนี้ก็จะต้องมาเลยครับใช่ไหมคะตัวดูแลเลย เปียงเลยด้วยเนาะงาละนี่ตีมีสีหูละอ่ะอายาอยากเปียงเลยตีเนี่ยเฉยอยากเปียงเลยมาไปคุ้มมั้งงาเนี่ยหลบพามาพูดเด็ดโตตาเดียวเลยเท่มั้งงาเอ๋ยบอกชื่อสุรายุสติยามาละคุ้มมั้งเนี่ยงารุ่นเนี่ยเอาเยี่ยชิงอ่ะเป็นเล่าที่แค่เนี่ยตีสู้ท้ายอะไรสุราเนี่ยตีโซมา เนี่ยที่แม่ไม่ใช่ยายมาเปลี่ยนเลยฮะนี่เนี่ยง่ายอะบัวปีบีอะคุณจะชี้อะไรเนี่ยเดียวเลยง่ายชิ้นต่างเนี่ยแบบแค่ตั้งยาสิเนี่ยคุณยังงงละง่ายไปจังสวยน่าชอบมาลาวะเนี่ยง่ายเลยเนี่ยมันตัวเองนี่อยู่ท่าซงวิสุรียาอียาอายอมเปลี่ยนลายบีบ่เนาะแล้วเนี่ยคือเปลี่ยนไหมฮะนี่เบน่ามาชี้นี่เลยลุที่เอาก้า
ီကယ်လိုပဲဟာအချိုကုန်သွားတဲ့တနေ့ကျရင်နင့်ကိုစွန့်ပစ်သွားမယ်ဆိုတာနင်မမင်းနဲ့ငါဘဝငါဖန်တီးနေတာခွန်မောင်နင်ကအောင်ဆရာလားမလုံးနဲ့နေစဖို့လည်းမလွယ်တော့ဘူးဝေးသွားဖို့လည်းမခံနိုင်ဘူးတွဲလိုက်လေလောကသွားတယ်ကိုယ်စီစိတ်ကူးလေးတွေလေဟာနေနေလွင်ပြီပိုင်းစားတွေဘဲတို့တွက်ကြံခဲ့ပြီနေစားဖို့လည်းမလွယ်တော့ဘူးဝေးသွားဖို့လည်းမခံနိုင်ဘူးတွဲလက်လေးလောကသွားတယ်ဒုံညောဟာဟာဖေးနေရန်ကုန်ပြန်လာလဲဟုတ်လားဟုတ်တယ်ငါခုရန်ကုန်ကပြန်ရောက်ချင်းနင့်ကိုတွေ့ချင်းလို့နင့်စီလာခဲ့တာငါနဲ့တူကင်မရာလည်းပါလာတယ်ဟမ်ကင်မရာနဲ့ပါလာလဲဟုတ်လားအခုကင်မရာစိတ်သက်တွေအရန်ကြနေတယ်သူတို့အားပေးမဲ့လူလိုအပ်တယ်ဘာဖြစ်နင့်စကားဘာလဲဟာကင်မရာတို့ငါစိတ်ပူလိုက်တာဩအားတော့နာပါတယ်ဟာကင်မရာအခုအရန်စိတ်တိကိုက်နေတာကလေရန်ကုန်ကတထေးသားကကမ္ဘာကိုငါတို့အရင်တွေ့ကျင်နေဟာငါနဲ့သူနဲ့တွေ့နေကြနေရလေးကိုလာခဲ့ပါလို့ဘာဖြစ်နေသူ့ကိုပြောပြပါနော်အာဆိုငါကမ္ဘာကိုပြောလိုက်မယ်လीနော်နေအခုကမ္ဘာနားမှာနေပြပါဟာနော်ငါလည်းသူ့ဘေးနားမှာရှိနေတယ်လို့နေပြောပြပါငါသွားပြောလိုက်မယ်နော်အေးအေးအေးကဲရောင်ငါနေ့တို့ခုပြောပြမယ်ဟာငါတို့တောင်ပေါ်ကနေကြည့်ရကဟိုးနေစဉ်ခလေးဘဝကနေအခုချိန်ဒီဒီတောဆောင်ရှင်ကြီးတွေကသူ့ရဲ့အလှတရားကဘရောမှမပြောင်းလဲခဲ့ပါဘူးဟာဘရောမှလည်းမယူတော့ဘူးညင်ဘာပြောချင်တာလဲခမောင်ငါရဲ့အချစ်တွေကလည်းနင်းနဲ့ပတ်သက်လိုက်ဘရောမှပြောင်းလဲလာမှာမဟုတ်ပါဘူးဆိုတာနေ့ကငါသိစေချင်တယ်ဒါပေမဲ့ဟာငါနင်ထင်လို့ကဲရောင်းငါအရာလုံးတိပြီးသွားပါပြီဟာငါနင့်ကိုခွင့်ရပါတယ်နားလည်းပြီးပါတယ်ငါရဲ့အချစ်တွေရလေနင့်ရဲ့ဖြစ်တည်မှုတိုင်းကိုအမြဲတမ်းလက်ခံပြီးသားပါဟာငါ့ကိုအခုချိန်ထိချစ်ပေးခဲ့တဲ့နင့်ကိုငါစော်ကားခဲ့မိရဲ့ဟာငါတောင်းပန်ပါတယ်နော်ဟင်မတောင်းပန်ပါနဲ့ဟာအဲ့ဒါနှစ်အမှမဟုတ်ပါဘူးဟာနေလို့ဖြူစင်ယူသားတဲ့လူတယောက်ကိုငွေဆိုတဲ့အရာလှည့်စားသွားခဲ့တာပါဒါပြီးမဲ့ငါလေးယူသေးချစ်တယ်တီလာခမောင်ရဲ့တခါတည်းကြာရင်တချို့ချစ်တွေကဘဝတစ်ခုအသက်ရှင်နေထိုင်မှုအတွက်ဆွန့်လွတ်အနစ်နာခံပေးရတာတွေလုပ်ပေးရတဲ့တချို့မြင့်မြတ်တဲ့ယောက်ျားတွေလည်းဒီကဘာပေါ်မှာအများကြီးရှိနေတတ်ပါတယ်ငွေဆိုတဲ့အရာကိုမလုံးပေးပြီးတော့အားနှွေးတဲ့မိန်းကလေးတွေကိုအပျော်လင်းခြင်းမဖြစ်စေဖို့အတွက်မိန်းကလေးတွေကိုကာဝယ်စောင့်ရှောက်ပေးကြပါစို့ဗျာ